Skr skr. What's up, ladies and gentlemen? It's your boy KA. ဒီ Music Origin ဆိုတဲ့ program လေးမှာ MC တောင်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော် KA ပါအခုအစ်စ်တွေထွက်ပေါ်လာတဲ့နေရာမှာ artist တွေရဲ့သူတို့ရဲ့ဘဝတွေသူတို့ရဲ့အကြောင်းတွေကိုကျွန်တော်မျှဝေပေးသွားမယ်လို့ရှိရင်သူတို့နဲ့အတူတူကျွန်တော် game တွေကစားမယ် game တွေကစားပြီးရင်ပြောကြရတဲ့အတူတူကိုပရိသတ်တွေနဲ့ဖန်တီးပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်အတွက်အလှည့်ကြတဲ့ artist ကတော့မင်းစီသူဖြစ်ပါတယ်ဒီကဘာမှရှိတယ်ကျွန်တော်တို့လူမျိုးအဖေဆိုတဲ့လူသားတိုင်းဟာသူတို့ရဲ့တာသမီအတွက်ဆိုလို့ရှိရင်သူတို့ကိုယ်တိုင်ဝမ်းနဲ့လွယ်ပြီးမမွေးကြရပါမယ်အသက်ပေးဝင်တဲ့လူသားမျိုးတွေပါခင်ဗျာစနေရခုနလာနဲ့တောင်းစကောအဲ့တွေငါရဲ့ပါကိုပွေးချီလို့ပြုံးနေပြေးနေတဲ့ဒီနေ့အမျိုးအဖေလုံးဝမမေ့နိုင်လို့မနက်တည်းအချိန်တိုင်းမှာပြုံးစေဖို့Papaye mudan rui ma cha jan lo Pia la poli ma e se vo Pe cho te pu a myo Lei ma ma ne wa ta Pie su ra mo sha na ta Ba wa ma ne ni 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 si vi ha A ma ma mo kwe ta Lei ma ma ne wa taそらをしゃがたままかんでそうでしびだままもくれたおおいえいえいえままもくれたလျှောက်တတ်အောင်သင်မိသားယူလဲအပြန်တင်းကမင်းပြန်ထားဘဝကိုလမ်းမရအောင်ရှောင်းငါသားဒါဖေးရဲ့မြစ်တာစကားတရားကိုနားဟာဆောင်နေတဲ့ငါသားငါသားကိုအပြေလိုလိုဟာဆောင်လျှောက်ထားသက်တွေကြီးနေလည်းပဲအပြေမြင်မှာဩကလေးလေးတရားပါလားကျေဆိုရာကိုရှာငါသားဘဝမှာနေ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 ရှိပြီလားမာမန်ကိုခွဲတာလေလေမာမနေပါသားကျေဆိုရာကိုရှာငါသားဘဝမှာကောင်းသည်ဆိုသည်ရှိပြီလားလာရအောင်တွေ့ရမှာအဲတွေ့ရလို့ကျွန်တော်မြင်ဆက်တယ်အာခုကြည့်ရှုနေတဲ့အာလူကြီးလူငယ်ဟိုမမဒီနေ့ညီမတွေများအားလုံးကျွန်တော်မြင်ဆက်ကြရတယ်ပြီးတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်တချင်တော့ကတော့အဆင်ပြေတယ်အာပြည့်ပါတယ်လို့ပါတယ်ဟုတ်လူငယ်ကတော့စိတ်ညစ်နေကြတာပေါ့ဒါပေမဲ့အကြောင်းပြောပါတယ်အကြောင်းပြောနေပြောလာပြင်မာလာပြောလာရင်မတည်းရအဆင်ပြေအခုကြံမှန်ပြီးပြောနေရတာတမပွင့်လာကြာရောရင်းနေမှာတော်တော်ဒွေးသေးတယ်music စာလုပ်တဲ့အကြောင်းရင်းတွေကလည်းစာလုပ်တဲ့တာလေ။အော်။ငယ်တော့ဆိုတော့ဟာတေးသေးလေးပေါ့။ဟာလာတော့ပါ။ဟိုကျွန်တော်နောက်ဆက်ကုန်တော့ပါ။လ
ုပ်ပညာစာလုပ်ဖြစ်ပါတယ်။မြို့ပညာ2019လောက်ကစပြီးတော့ဒီအချင်းတွေကိုစလုပ်တာပေါ့နော်။ဒီချင်းစလုပ်တာ2019လောက်ကစလုပ်တယ်။လေ့လာတာကတော့ကျွန်တော်ဟိုလောက်ပါ9တန်းလောက်ပါကျွန်တော်ဒီဒါပိုင်းနဲ့ပတ်သက်တဲ့အရာကျွန်တော်ဟိုအပင်ဟိုနော်ဒီဇက်ထဲလိုက်တယ်။ဟိုလူချင်တော်လည်းလုပ်ဘူးတယ်။အဲဒီလိုပြောကြောင်းမယ်။ကားလျှောက်လည်းကားဟောဘောလုံးပဲသာကောင်းလျှောက်လို့ခင်ဗျာ။အကုန်တက်တာပေါ့။ဟာအကုန်တက်တယ်ဆိုတော့အမွေးစေးပါပဲ။ဒါတော့မဟုတ်ဘူး။ပုံလဲကြောင်တယ်ကွာ။အတိပဲတချင်းထွက်လာတယ်လေ။နာဝနာဝနာဝနာရပ်ကြမယ်ဗျာပေါ်လာပါတော့ဟိုပတ်တင်ကြောင်လာနဲ့ဟိုကတိုးလေးကြောင်လာပဲပေါ့လေတချင်းတွေဘယ်နှဖို့လို့ရှိလဲအာဒါတော့ကြောင်မမမရောက်လားအော်ညနေညညရောဒါပေမဲ့လူတိသွားတယ်မတိသွားတာပဲပေါ့လားနော်အဲ့လိုဟိုတိဟိုပောက်တဲ့ချင်းကြောင်လည်းလူတိသွားတာပေါ့တချင်းလေးရေးတယ်နော်ရေးပါတယ်ခင်ဗျားတို့ရေးသေးတယ်အာရေးပေးပါတယ်ခင်ဗျားတို့လည်းရေးရကိုယ့်တက်လည်းကိုရေးတယ်